ကျွန်တော်တော့30ကံမှပြီးတယ်စစ်တကားကောင်တခေါက်ကျွန်တော်မြင်ဝင်းထဲမှာပေါ်လာဘူး30ကံမှဆိုရင်ကျွန်တော်လုံလောက်တယ်ပေါ့နော်ကျွန်တော်ရအောင်ပြစ်ချတယ်အဲ့လိုတရေခိုင်းရပါရင်ဆိုတဲ့မင်းစစ်ကောင်စီကစစ်သားတယောက်တောင်မှပဲဒူးတုံသွားမယ်ကြောက်သေးပါသွားမယ်အနေထားမျိုးထိအပေါ်ကနေပြီးတော့မှပြောင်းဝင်ကြီးတို့ဖြန့်ကျက်ပြီးပြလိုက်တဲ့အချိန်မှာဘလို့မှကိုဘယ်ကောင်းမှမခံနိုင်တော့တဲ့အခြေအနေမျိုးထိကိုရောက်သွားတာပေါ့နော်ဘုံမင်္ဂလာပါမင်္ဂလာပါဒီခုရက်တည်းပေါ့နော်ဘုံကညောင်းညောင်းတော်လိုင်းနဲ့လည်းအရန်အကျိုးရှိစေမယ်လို့ကျွန်တော်ထင်တယ်ကျွန်တော်အဲ့ဒါဗီဒီယိုလေးတစ်ခုသွားတွေ့တာဒါဟိုဟာရုရှားနဲ့ယူကရိန်းစစ်ပွဲကဒီရုရှားနဲ့ယူကရိန်းဘာလို့တော့ရောက်ရောက်ဘူးတဲ့နိုင်ငံတွေတော့အိုင်းနိုင်ငံကြီးဘာဖြစ်နေလဲပေါ့ကြာအန်ဩသွားတာအဲကိုသွားတော့တာယာတယ်ပေါ့အဲပွဲမှာဒီအခုဖြစ်နေတဲ့အနေထားပေါ့နော်အဲအနေထားမှာသူကဒီအင်တာဗျူးဗီဒီယိုလေးအဲ့ဒါကတော့ဒါရုရှားကိုတိုက်နေတဲ့ဒါယူကရိန်းဘက်ကဒရုန်းတပ်ဖွဲ့ဝင်ပေါ့နော်ဒရုန်းတပ်ဖွဲ့ဝင်ဒါဝင်ကသူ့ရဲ့အကြောင်းရိုက်ပြထားတဲ့ဟာဒီတွေ့တာပေါ့နော်အဲဥစားဘာသာပြန်လေးနဲ့တွေ့တော့အဲတော်တော်လေးစိတ်ဝင်စားစရာကောင်းတယ်ဘုံကပြီးတော့ကျွန်တော်အတူယူရမယ့်ဟာတွေလည်းအများကြီးတွေ့တယ်ပေါ့နော်အဲ့ဒါပါလဲဆိုတော့ဒီလူငယ်လေးရပါတော့သူကအသက်20ဝန်းကျင်လောက်ပဲရှိသေးတယ်။သူကဆေးကြောင်းတက်နေတဲ့ဒါတက္ကသိုလ်ကျောင်းသားထင်တယ်။ဒါပေမဲ့ကျောင်းမပြီးလိုက်ဘူး။ဒီတိုက်ပွဲဖြစ်တဲ့ချိန်မှာဒီစစ်ပွဲဖြစ်တဲ့ချိန်မှာသူကသူ့နိုင်ငံတော်ကနေပြီးတော့သူ့နိုင်ငံဘက်ကနေသူပြန်ကူဖို့အတွက်ကိုဒါသူက drone mounting နဲ့တိုက်ပွဲဝင်နေတာပေါ့။အဲ့ဝင်နေတော့သူအခုအဲ့လိုမျိုးပါဝင်နေတဲ့ချိန်မှာသူ့ရဲ့စစ်စင်ရင်လုပ်တဲ့ဟာကိုရိုက်ပြထားတာပေါ့နော်။အဲ့အဲ့ဟာကသူကဟုတ်ကဲ့ဒီရုရှားတိုက်ပွဲဝင်တဲ့နေရာတိကိုသူကသွားကြ drone နဲ့ drone နေပါတယ်သွားကြတယ်သွားပြီးရင်သူကအဲဘန်ကလျှို့ဝက်ဘန်ကကြီးတခုထဲမှာသူကအဲ့တွင်းထဲမှာနေတယ်နေပြီးရတယ်သူကအဲသူ့မှာပါလာတဲ့ drone တွေပေါ့နော်အဲ့ drone ရဲ့တန်ဖိုးကဒေါ်လာ400ပဲရှိဒီ drone တွေကိုအသုံးပြုပြီးတော့ရုရှားဘက်ကဒေါ်လာတန်းချီတန်တဲ့တင်ကားတွေကိုသူကဖျက်ဆီးနေတယ်အပြင်အဲ့လိုလူတွေပါတယ်ပါတယ်ပေါ့နော်အဲလူတွေရောတခြားစီးပြတ်မှတ်မှန်သမျှဟာကိုသူကလူလူလာရှာပွေပြီးတော့တိုက်ခိုက်တာပေါ့နော်တိုက်ခဲ့တော့အဲ့လိုမျိုးဒေါ်လာ400တန် drone အစင်းကြီး40လောက်ကိုသူကတခါလဲယူသွားပြရတယ်သူကအဲ့မှာဒီသူလုံးဝအထိုင်ချတယ်အဲ့ဘန်ကားလေးကနေပြီးတော့သူကလုံးဝဂိမ်းဆော့နေတဲ့အတိုင်းပဲအဲ့လိုပုံစံမျိုးနဲ့သူတိုက်တယ်ပေါ့နော် drone စင်းတက်သွားတယ်တက်သွားပြရတယ်ဝင်ကျုံတယ်ဘုံကွဲသွားတယ်အဲ့လိုမျိုးပုံစံမျိုးပေါ့နော်အဲ့ဒါသူကဒီ suicide drone ပုံစံမျိုးလုပ်ထားတာပေါ့နော်အဲသူက FPV first person view အဲ့နာမည်ပေးထားတယ်ပေါ့နော်အဲ့ drone အဲ့ drone မျိုးစားတော့သူကခွဲထားရှိတယ်အဲ့တင်ကားအတွက်ဆိုရင်ဘာမျိုးစားအဲ့လိုမျိုးတော့ခွဲထားရှိအဲ့ပုံစံမျိုးနဲ့သူတို့ကတိုက်ပွဲဝင်နေတာအဲ့ဟာကသူတို့အတွက်အခုဆိုရင်အဓိကလက်နက်တစ်ခုဖြစ်လာတယ်ပေါ့နော်အဲ့အဓိကလက်နက်တစ်ခုဖြစ်ရတဲ့အကြောင်းရင်းကလည်းအဲ့လိုပေါ့သူတို့နိုင်ငံမှာအကုန်လုံးကဒီဟာအတွက်ကိုအာတုံခွန်ဆိုင်ဝိုင်းလုပ်ပေးကြအဲ့ဒီလိုမျိုးတကယ်ပညာရှင်တယောက်ဒါအခုလိုမျိုးပါဝင်လာပြီဆိုတဲ့အချိန်မှာနောက်ကနေပံ့ပိုးမှုတွေရတယ်အများကြီးရှိအဲ့သူအဲ့လိုမျိုးဒါတိုက်ပွဲဝင်နိုင်မှုအတွက်ကိုစစ်တပ်ကအဖွဲ့တွေကပန့်ဖို့ပြီးသူ့ကိုခေါ်သွားပေးတယ်သူတို့ခုကတော့လွတ်လွတ်လပ်လပ်လောက်ခွင့်ပေးတယ်ပြီးရင်အဲသူ့ကိုဘလို့စီမံချက်ပေးထားလဲဆိုတော့ဒီတိုက်ပွဲဖြစ်တဲ့နေရာကိုရောက်ပြီးဆိုတာနဲ့သူကအဲ့ drone ကိုအသုံးပြုပြီးတော့ကြိုက်တဲ့ပြမကိုကြိုက်သလိုဂျုံအဲသူအဲ့လိုမျိုးအဲသူလွတ်လွတ်လပ်လပ်ဆုံးဖြတ်ပိုင်ခွင့်ရှိတယ်အဲ့တော့သူ့မှာဖိအားကင်းတယ်ပေါ့နော်ဖိအားကင်းတယ်ဟိုငါဟိုဒီနေရာကြီးကိုရောက်အောင်တိုက်ရမယ်ဆိုတဲ့ပုံစံမျိုးမဟုတ်ဘူးပြီးရင်သူသွားတိုက်ခိုက်တဲ့အချိန်မှာလည်းဒီ drone ကပျက်စီးတာမျိုးတွေရှိတယ်အဲ drone ချင်းချင်းပြစ်ချခံရတာရှိတယ်ဂျာမာမိတာရှိတယ်ဗောနော်ဂျမ်းမင်းလောက်ခံရတာရှိတယ်ဒါပေမဲ့အဲ့ဟာအတွက်ကိုသူ့အပြစ်တင်တာမျိုးဘာမျိုးမရှိဘူးမရှိဘူးဒီ drone စီးပျက်စီးသွားတယ်ဒေါ်လာ400ပျက်စီးသွားတယ်အဲ့ဒါပေမဲ့အဲ့ဟာအတွက်ဒီလိုပျက်စီးသွားလို့ဆိုပြီးတော့မင်းကြောင့်ဆိုပြီးတော့ပြစ်တင်တာမျိုးမရှိဘူးကြောနောက်တစ်စီးအဲနောက်တစ်စီးသုံးထက်တက်ဘုံသွားကျဲပြန်ပြီးချပြန်ပြီးဗောနော်အဲ့လိုပုံစံမျိုးသူတိုက်ခိုက်တော့အဲ့တော့အဲ့မှာမြင်ရတဲ့ဟာသူ့ရဲ့ပုံစံလုံးဝလွတ်လွတ်လပ်လပ်နဲ့ပုံကအလုံးကဂိမ်းကစားနေတဲ့အတိုင်းပဲသူဒါဆေးလေးလေးတောက်လိုက်အဲကော်ဖီလေးတောက်လိုက်တညလုံးကျုံးတာအဲ drone အစင်း40မကုန်ဘူးရှင်ကျုံးတော့အဲ့အဲ့လိုပုံစံမျိုးတွေ့ရပြည့်ရတော့သူတို့နောက်ကနေပြီးတော့လှုပ်ပေးနိုင်တဲ့ဒါထောက်ပံ့ပို့ဆောင်မှုပေါ့နော်အဲထောက်ပံ့မှုဆိုတာအုပ်ချုပ်ထောက်ပံ့မှုပေါ့အဲ့ဟာကအရန်စကားပြောတယ်ပေါ့နော်အခုဆိုရင်ဒီ drone အဲ drone train နဲ့ဟာလဲသူပြောသွားရှိအဲ့ဒါဘာလဲဆိုတော့ဒီကောင်းမွန်လေးတယောက်ကသူ့ရဲ့အဖေကလည်းရှေ့တန်းစင်မြေမှာသူ့ကိုကလည်းရှေ့တန်းစင်မြေမှာဒါသူတို့နိုင်ငံတော်ကနေတိုက်နေတယ်ပေါ့နော်သူကကြဘာလုပ်လဲဆိုတော့သူကဒီ drone ကို trainအခုတိုက်ပွဲဝင်နေတဲ့ drone တွေကို तू ट्रेन တာ ट्रेन တာမှဘလို့ ट्रेन လဲဆိုတော့ online ပေါ်ကနေပစ္စည်းတွေမှာပြီးတော့အဲ့ drone တွေကို ट्रेन တယ် ट्रेन ပြီးတော့ तू ဆန်းတက်ဖို့အတွက်ကိုသူ့အဖေစီကိုပို့ပေးအဖေဒီဥစ္စာကိုသုံးကြည့်ပါเนาะအဲလိုရတဲ့ဟာကိုပြန်ပြောပေး तू လိုတဲ့ဟာကိုဘက်ကနေပြန်ပြောပြီးဆိုတာနဲ့ तू အဲ့အတွက်ကိုထပ်ပြီးတော့အစစ်မြင့်တင်တာမျိုးတွေလုပ်တယ်ပြင်ဆင်တာမျိုးတွေလုပ်တယ်အဲ့အတွက်ကို तू online ကနေပစ္စည်းတွေမှာအဲဆိုအဲ့ဟာတွေကို तू အခုဆိုရင်
ตู้เยถ้ากงจ้าสิกอเนซงเนี่ยตัวตะบักกูตู้เดียวแท้ๆมารงงาซินตัวถ่มลงไหนอืมตู้ไอ้มานี่แม้หลุดอ่ะไอ้อุตสาหกูตรุไหนไงบักก็ตาวินชื่อเดตัวเนี่ยตีตั้วไปแล้วคําอะยังต้องวินเลยเลยสรเอาตู้ตีตั้วไปแล้วคําไอ้ตั้วกูที่ชื่อเดไหนไงมาชื่อเดที่โดรนเนี่ยปะทะหลุบ่เนาะลงแม้ใส่อยู่นี่ตั้วกูตัวคุณน่ะหลุสิมันจันเนี่ยหลุไข่โดรนอสิ้นอยู่ตะตันดิตะเนี่ยด้วยมาดีหาตั้วกูที่นี้ปัญญา ตัวเราไหนเนี่ยหาไม่ถูกยาวไว้ส่วนเนี่ยนอกจากนี้ถ้าวันพุธสองโมงเอลูชีบ่เนาะช้าไหมทางเราด้วยอธิการหาพี่หลายส่วนไอ้เราคู่โจงอ่ะตัวเราด้วยกับรูปพี่เลยส่วนตัวเราเลี้ยอะไรเนี่ยแต่ชีแต่เนี่ยเต็งอาเดียวโจงนี่เลยเอาไม่มุ่งเลยยาเลยพี่ว่าจะเราคุณอาหลวงบอกว่าดีไม่เลี้ยใจเราชีเลยแต่ราชาเต็งอาเย็นนั้นอยู่หันด้านไหนเนาะไอ้เราหันด้านไหนเนี่ยหาก็ ที่เจ้าบ้าก็ลูด้ายิ้มยิ้มดิมันส่งชงไว้เนี่ยที่ไกลไปเนี่ยวะเนาะคุณอาลูกว่าจะเนเน่เนี่ยแต่ใครไหนเนี่ยนี่ทำอยู่ดีกว่าตัวจุยอ่ะยังจูมีจีเจวะเนาะเจ้าที่แบบมาพี่นี่เดี๋ยวหาเนี่ยตัวไหนเช่นมีเดียขามาเจ้าโอ้โชคทับบ้ามุ่งเราจีจีเลยสุดเลยเฮาเลยตัวจุยวะเนาะนั่นก็จะจังด่าว่าบอกที่นั่นเราจะทำอยู่อิสราเอลอีกแล้วมุ่งยากเกินเรื่องไหนกันดีวะอิสราเอลมาจีเกิดอะไร วิจิโนชีดูเลยนะไอ้ดีคนนี้เอาไปบุกดูเลยว่าอะไรได้อีกอย่างนึงว่าอิสราเอลตรงสิ่งที่ตรงมองตรงจีบองนั่นเนี่ยนี่บ้านเนี่ยได้ใครเดี๋ยววันนี้พี่ก็ได้ใครเดี๋ยวไอ้รูปแบบอีกอย่างตรงดูเลยเด็ดที่ตรงเนี่ยแต่บัวเลยตัวละท้องในแม่ชีเดี๋ยวแต่แม่อิสราเอลลีกาสเนี่ยตรงอยู่แล้วแต่ในชีเดี๋ยววันนี้ไอ้เหาตัวยี่ตัวยี่ตัวเนี่ยได้เดี๋ยวปงสามอยู่วันนี้สิ่งที่โอ้โหว่าลงยี่เนี่ยเราพิจารณาได้เอาจะรู้
ားတဲ့ဟာတွေရှိတယ်ပေါ့နော်အဓိကသူကတံမိုးနေတဲ့ဟာတွေကိုအရင်ပြစ်ထုတ်ပြီးတော့တကယ်ထိအောင်ပြစ်နိုင်မဲ့တံမိုးကြီးတဲ့ဟာတွေကိုနောက်ကနေကတ်လွတ်တော့အဲ့ကျရှေ့ပိုင်းကိုကာနိုင်တယ်ဆိုပေမဲ့နောက်ပိုင်းလာတဲ့ဟာတွေအရင်များလို့မကာနိုင်ဘူးဆိုပြီးတော့ဒါလူဘိန်းသားလည်းအောင်ပြောရင်အဲ့လိုကြုံကြသွားတဲ့ဟာတွေရှိတယ်ဒါမဲ့လည်းအဲ့ဥစ္စာတွေအဓိကနေရာတွေကိုသွားမထိလို့ဒါ issue ကနည်းနည်းသက်သာသွားတယ်ဆိုတဲ့ပုံစံမျိုးပေါ့ဒါမဲ့သူတို့လုပ်တဲ့အလုပ်ကထိရောက်သွားတယ်ပြောအောင်အဲဟိုငွေကြေးအရကြည့်မယ်ဆိုရင်လည်းဟိုဘက်ကပမာဏနည်းနည်းနဲ့ဒါအများကြီးအရေးအတွက်အများကြီးတိုက်ခိုက်တဲ့ဟာကိုဒီဘက်ကပမာဏအများကြီးနဲ့ကာကွယ်ရတယ်ပေါ့နော်ငွေကြေးပမာဏအများကြီးကုန်ကြတယ်ဟိုမှာအဲ့ဒါဆိုတော့ကျွန်တော်ဒီဘက်မှာဆိုရင်မင်းအွန်လိုင်းဆိုရင်အဲ့လိုမျိုးဒီငွေကြေးတုံးဆွဲနိုင်မှုပမာဏအခုချိန်ဆိုတော်တော်လေးချိနေနေတာကျွန်တော်တို့ဘက်ကဒါအဲ့လိုပမာဏနည်းနည်းပုံစံမျိုးနဲ့ထိရောက်အောင်အရေးအတွက်များများနဲ့တုံးနိုင်မယ်ဆိုရင်အများကြီးထိရောက်မဲ့ဟာမျိုးတွေဖြစ်လာလိမ့်မယ်ကျွန်တော်ဒါမြင်မိရပါတော့ပြီးတော့ဘက်ဒီကျွန်တော်တို့ဘက်မှာလည်းတကယ်ကိုဒီကိုလုံနေရတဲ့အလုပ်ပေါ်မှာစိတ်ဝင်တစားနဲ့စိတ်ပါဝင်စားမှုအပြည့်နဲ့လုံနေတဲ့လူငယ်တွေရှိတယ်အကောင်းဆောင်တွေရှိတယ်အဲ့လိုလူတွေအတွက်ကနောက်ကနေပြီးလွတ်လွတ်လပ်လပ်ထောက်ပံ့ပေးနိုင်မယ့်ဟာသူ့ကိုဖိအားတစ်ခုမဖြစ်စေဘဲနဲ့ပေါ့နော်ထောက်ပံ့ပေးနိုင်မယ့်ဟာမျိုးရှိမယ်ဆိုရင်တကယ်ထိရောက်တဲ့ဟာမျိုးတွေရှိလာတယ်ဆိုတော့လေဒါကြောင့်ဒါတော်လဲသွားတဲ့အချိန်မှာတို့နီးကပ်ဆုံးပြောရမယ်ဆိုရင်ဒါစနိုက်ပါသမားသူတွေပေါ့နော်သူဆိုကျွန်တော်မေးတဲ့အချိန်မှာအဲဒါသူ့အကြောင်းနေတိုင်းမေးတာမေးပြတော့အဲသူဆိုရင်ဒီစနိုက်ပါအတွက်ကိုသူအရန်စိတ်နစ်ပြီးတော့လှုပ်ရတာမျိုးရှိတယ်။သူတုံးရတဲ့ဒါလက်နက်တွေတမျိုးတစ်မျိုးပြောင်းနေတဲ့အခါမှာပေါ့နော်တွေ့ရချက်ရတဲ့ဟာတွေအရန်များလာတယ်ပေါ့နော်။များလာတယ်ဒါမဲ့သူအဲဥစ္စာကိုအရန်လည်းလှုပ်ချင်နေတာဖြစ်တဲ့အတွက်သူဘယ်လောက်ထိစိတ်နစ်ထားလဲဆိုတော့အဲ့နံပါတ်တွေကိုဒါတွေ့ရတဲ့ဒါသူ့ရဲ့တင်ငေတာနံပါတ်တွေကိုသူကလက်ဒီလက်ဖမိုးပေါ်မှာတူကတက်တူပါပြထိုးပြတာ။အဲ့လောက်ထိကိုဇွဲနေပဲကြီးကြီးနဲ့လုံနေတဲ့ညုံဒါဒေါ်လာသူရဲ့ကောင်းနေရှိတယ်ပေါ့နော်။ပြောအနောက်ကနေထောက်ပံ့ပေးထားတယ်ဆိုတဲ့ဟာကဘူတာဘော तू အသုံးပြုရတဲ့ဒီသူတွေအသုံးပြုရတဲ့စနိုက်ပါကြီးတထောင်ရဲ့တံမိုးကဘတ်2500ရှိရပါတော့အဲကျွန်တော်ဥစားတကယ်နှစ်မျောပြီးတော့ဟျောက်မင်းမပြည့်နဲ့ကွာစစ်တပ်ကအကျင့်ပါဗျာတည်ရမလားဟျောက်မင်းမပြည့်နဲ့ကွာဒါကမင်းဟိုဒီလိုမျိုးအချိန်မှာမလေးကျင့်မဲနဲ့ तू တကယ်တိုက်ပွဲကြမှာပဲသုံးပါဆိုရင် तू ဘလောက်မှထိအောင်ပြည့်နိုင်မှာမဟုတ်စစ်တပ်ကကောင်းနေလိုမျိုးလှုပ်ထားမယ်ဆိုရင်ပါတော့အဲ့ကြဒါဘုရားဘွားကြအဲ့လိုမဟုတ်ပြင်မသွားပြက်အတူဖြာပေးမယ်သွားပြက်မနှမျိုးနဲ့ပေါ့နော်ဒါမဲ့ထိရောက်ဖို့လိုတယ်အဲ့ကြလောရတဲ့သူကလည်းသူရင်နေနေရလဲလွတ်လွတ်လပ်လပ်ဟာငါလေ့ကျင့်လို့ရတယ် तू သွားလေ့ကျင့်တာကလည်းတက်ရှိနေတယ်ဟိုဘက်ကကောင်းနေတယ်သွားလေ့ကျင့်တာအဲ့တော့ကျတော့ဘာတွေကျုံးမြင့်ရလဲဆိုတော့ကျွန်တော်တချို့အားကြီးစသိမ်းထားတယ် तू ကျွန်တော်ဗီဒီယိုပြပေါ့နော်အဲ့လိုပေါ့ तू မြင်လိုက်ရတဲ့ရန်သူကစက္ကန့်ပိုင်းလေးပဲပုံကဟာမင်းသူမြင်ခွင်ထဲမှာရောက်လာစက္ကန့်ပိုင်းလေးပဲအဲ့တော့ဖုံးဆုံးပစ်ချလိုက်တာတက်မှောက်ပါပေါ့နော်အဲ့လိုမှောက်ပါဟာမင်းဘိုက်လိုက်တော့ပေါ့နော်ဟာမင်းဘလောက်တော့မှမမြင်ဒါမြင်ခွင့်မရတဲ့အချိန်လေးတွင်မှာလိုပစ်နေကျွန်တော်တော့3စက္ကန့်ပဲပြီးတယ်စစ်တကားကောင်တခေါက်ကျွန်တော်မြင်ခွင့်ထဲမှာပေါ်လာဖို့3စက္ကန့်ပဲဆိုရင်ကျွန်တော်လုံလောက်တယ်ပေါ့နော်ကျွန်တော်ရောက်အောင်ပစ်ချမယ်အဲ့လိုအနေထားတွေဖြစ်သွား
အဲ့တော့ဒီကျွန်တော်တို့စီမှာအဒီဒီသူရင်းဆိုရင်ဒါရောက်ပေါင်း300ကျော်ပေါ့နော်ဒါချို့စီးရင်းနေမပါသေးဘူးဒါသူမျက်မြင်နဲ့ပဲသူတေချာပေါက်ပြောလို့ရတဲ့အားကိုပဲသူတွက်ချက်ထားပါပေါ့နော်ဒါပေမဲ့အဲ့လိုလုံနေရတဲ့လူငယ်ဘောမှာကျတော့ဖိအားတွေအများကြီးရှိတယ်အဲ့အဲ့ဥစ္စာမျိုးတွေနဲ့ရှင်ပြည်ချုံးနိုင်ငံရဲ့အခြေအနေနဲ့ဘူးမြင်မိတဲ့ဟာတွေကိုပြောစီချင်တာမိမိကပြောညီလေးပြောသား2မျိုးပေါ့နော်ဟုတ်ပထမပြောသားတာကဟိုရုရှားနဲ့ယူကရိန်းနဲ့နောက်တစ်မျိုးကဟိုအီရန်နဲ့အစ္စရေးနဲ့ဟုတ်ဒီလိုအဲ့ဒီမှာတော့ညီလေးတခုသွားပြီးတော့မှကိုရီးယားတော့တတိချက်မှာတခုပါသွားတာကဘာလဲဆိုသူတို့ဒီအခုညီလေးပြောသွားတဲ့နှစ်ချက်ပွဲနှစ်ပွဲလုံးမှာဆိုနိုင်ငံကျူးကျော်နိုင်ငံစစ်ဟုတ်တယ်နိုင်ငံစစ်ဟုတ်တယ်ကိုရီးယားပြည်တွင်းစစ်ဖြစ်တယ်ဟုတ်တယ်အဲ့ဒါတစ်ချက်ပေါ့နော်အဲ့တော့နိုင်ငံစစ်ဖြစ်တဲ့အတွက်သူကပြည်သူအလုံးကသူ့နိုင်ငံအတွက်ပဲသူကျုံပြီးတော့လုပ်ပြကြကျုံပြီးတော့မှရှိသမျှအဲ့သွန်ဖာမောင်းအကုန်လုံးလုံနိုင်တယ်ကိုရီးယားပြည်တွင်းစစ်ဆိုတော့နိုင်ငံကနိုင်ငံထဲမှာဘိုးကိုသူကပြည်သူကနှစ်ချမ်းကွဲနေပြည်သူကနှစ်ချမ်းကွဲနေလက်နက်ကင်တက်ဖွဲ့တယ်နှစ်ချမ်းကွဲနေအဲ့လိုမျိုးပေါ့နော်နှစ်ကင်တက်ဖွဲ့နှစ်ချမ်းကွဲနေကွဲနေခါကျတော့ပြီးရင်နောက်တစ်ခုကအရေးကြီးဆုံးအချက်တစ်ချက်ကပါလာတာဘာလဲဆိုစီလုံးမှုဟုတ်စီလုံးမှုစီလုံးမှုဆိုရင်အကုန်လုံးဒီကိုတို့နိုင်ငံထဲမှာရှိတဲ့တော်လိုင်းတက်ဖွဲ့တွေအကုန်လုံးရဲ့ဤပညာတွေဒါစူးစီးကြည့်ပါလားအင်အားတွေဒါစူးစီးကြည့်ပါလားကျွန်တော်ပြောချင်တာအဲ့ဒါကျွန်တော်စီလုံးတဲ့အချိန်ရောက်စီလုံးတဲ့အချိန်ရောက်နေအဲ့တော့ဟိုကိုတခါပြောဦးတဲ့စကားလေးရှိရောခုဘက်ကဒီလိုမျိုးဒီပတ်ကြတွေအဲ့နေပြီဟောကွဲလူနီပါဖြစ်နေရဲ့ဖြစ်နေပြီဟုတ်ဟိုအတီအတီတလုံးလို့ပြောရရင်လည်းပေါက်ကွဲပြီးထွက်တော်မယ်ဘလိုပဲဖြစ်ဖြစ်ပေါ့ဒီမြေကြီးကတစ်ခဲလို့ပြောရရင်လည်းကျေမွားတော့ကျေမွားမွားလေးဖြစ်နေပြီပေါ့ကိုတွေကအဲ့ဒါကိုလက်ညှိုးလေးတစ်ချောင်းနဲ့တွားပြီးတော့ဒီလိုရိုက်လို့မရဒီလိုဆုရမယ်ဟောဒီလိုတစ်ဖက်တည်းဆုလို့အဆင်ပြေမလားမပြေဘူးလားမပြေနှစ်ဖက်ဒီလိုလှုပ်ပြီးတော့မှထုရမယ်အချိန်ကိုရောက်နေတယ်အဲ့လိုမှမရဘူးလေအပေါ်ကနေနောက်ထပ် weight ထပ်သုံးရမလားလက်ထဲမှာတူထည့်ရမလားပေါ့နော်အဲ့လိုမျိုးပေါ့တခခုထည့်ရမယ့်အချိန်ကိုရောက်နေပြီအဲ့တော့စီးလုံးမှုအဓိကကကိုလီမာကအဓိကစီးလုံးမှုလိုအပ်နေတယ်လိုအပ်နေတယ်အဲ့တော့ဟိုစီးလုံးမှုလိုအပ်တာမှာဘာတွေကစပြီးတော့မှ คว ाछ ွားရတယ်တော့နောက်က supporting နေရာစ คว ाछ ွားရတယ်ဘာလို့ဆိုတော့ supporting လုပ်တဲ့လူတွေကအဓိက main sponsor ကြီးတွေရှိတယ် main ဟိုဘယ်လို main fundraiser တွေပေါ့ main fundraiser တွေကအစသူတို့ကဆာရင်းတော့ဆပြီးတော့မှဟိုနည်းနည်းစီလုံးမှုလေးအခုဆိုကွဲပြားနေတာဒါကတော့မျက်မြင်ကိုပြည်သူလဲတွေ့နေတာပဲလိုင်းပေါ်မှာဟိုတယောက်နဲ့တယောက်ဟိုပြောလိုက်ဆိုလိုက်နေပဲတယောက်မှတယောက်ထောက်လိုက်နေပေါ့နော်ဒီလိုအဲ့ဒီ fan raiser တွေအကုန်လုံးစူးစီးမယ်ဆိုလို့ရှိရင်စူးစီးပြီးတော့မှသူတို့ရဲ့ရှာနိုင်သမျှ fan တွေအကုန်လုံးကိုဒီတော်လိုင်းတက်ဖွဲ့ကိုစုပြီးတော့မှတနည်းအားဆိုတနည်းအားဒီလတနည်းအားဆိုတနည်းအားနဲ့ပုံဟောပလိုက်မယ်နောက်လတနည်းအားဆိုတနည်းအားနဲ့ပုံဟောပလိုက်ပြီးတော့မှအကုန်လုံးတော်လိုင်းတက်ဖွဲ့ကြီးအကုန်လုံးကလည်းခေါင်းဆောင်ချင်းကြီးကလည်းစူးစီးတိဆောက်ပြီးတော့မှရှိသမျှနီးပညာတွေစုမယ်ရှိသမျှ drone တွေစုမယ်ရှိသမျှလက်နက်တွေရှိသမျှအင်အားတွေရှိသမျှအကြံစီတွေပေါ့နော်ရှိသမျှစစ်နီးပြူဟာတွေအကုန်လုံးစုပြီးတော့မှတိုင်ပင်ဆွေးနွေးပြီးတော့မှအကြီးမရှင်ကြီးဆွဲပြီးတော့လုံးမယ်ဆိုလို့ရှိရင်တော့ဆရာညီလေးပြောတဲ့ပုံစံမျိုးကတော့တကယ်ဟုတ်ကိုအဲတိတ်မကြမီအချိန်တော့တွင်မှာလုတ်လို့ရတဲ့အနေအထားမျိုးပေါ့နော်ဒါပေမဲ့သူလူငါတမင်းဒီမျိုးနည်းနည်းလေးဝီဝါရလေးကွဲပြားတဲ့အချိန်မှာတော့နည်းနည်းလေးစူးစီးဖို့ခက်တာပေါ့နော်ဒါပေမဲ့ဒါကိုခေါင်းဆောင်တွေရှာခေါင်းရေးစဉ်းစားပြီးတော့မှငါတို့တွေစူပေါင်းပြီးတော့မှလုံလိုက်လို့ရှိရင်အလုတ်အကြီးတစ်ခုပေါင်းပြီးအဓိကဟိုမှာငါတို့စီမှာရှိရလက်နက်ကိုလုံမဲ့နေရာကိုပေးလိုက်ဖို့ဆိုတဲ့ဟာမျိုးတော့မဟုတ်ဘူးမဟုတ်ဘူးအဓိကကျွန်တော်တို့အချင်းချင်းကြားမှာအလုတ်ซูซูจีซีเนี่ยไดมินด์เนี่ยเฉยป่ะเนาะไดมินด์เนี่ยเราไม่รู้เลิกจ๋ามั้ยลาชูลาชูยามาฮาอีโหดาឧបมาอนิเนี่ยป่ะรู้สิเนี่ย MND เนี่ย TNN เนี่ยဟုတ်ล่ะ AA เนี่ยครับ2ใบ3หมวย3หมวยอดุๆปองပြီးတော့มาลาชูดิยามาฮาอีโหเลิกไล่เลิกได้เฉยมาตรุลาชูยามาฮาเนี่ยมาโดรนจัมมาริบาริอกုံลงพ่นပြီးတော့มาพ่นပြီးတော့มาส่องနေดาเว้ยดิตรุลาပြီးတော့มาโดรนเนี่ยไม่เจ๊บูเลยอะแล้วตรุปรมาเซซี้ตัดเดမရဘူး30ကြာပါလားကြာပါရင်နောက်ထပ်အစီး20တက်တယ်အစီး20မရဘူးလားကြာပါရင်နောက်ထပ်အစီး40တက်တယ်40မရ80တက်တယ်နောက်ဆုံးရာမခပေါ်မှာပြားဝုံကြီးလို့ဒီက drone တွေကိုပြန်ပြီးတော့မှတကယ်ဟုတ်ကိုရန်သူမော့ကြည်တာနဲ့ကိုညီလေးဟိုဘယ်လိုပြောရမလဲတကယ်ဟုတ်ကိုအင်တာတက်တိရှိပါတယ်တကယ်ဟုတ်ကိုတိုက်ရဲခိုင်းရဲပါရင်ဆိုတဲ့မင်းစစ်ကောင်စီကစစ်သားတယောက်တော်မှာပဲဒူးတုံသွားမယ်ကြောက်သေးပါသွားမယ်အနေထားမျိုးထိအပေါ်ကနေပြီးတော့မှပြားဝုံကြီးလို့ဖြန့်ကျက်ပြီးပြလိုက်တဲ့အချိန်မှာလုံးမကိုဘယ်ကောင်းမှမခံနိုင်တော့တဲ့အခြေအနေမျိုးတွေကိုရောက်သွားတာပေါ့နော်အဲ့တော့အဓိကကသူကအဲ့ဒီမြောက်ပိုင်းသုံးဘွယ်ရဲ့စူးစီးမှုကကျန်တဲ့နေရာတွေကိုပြာရုပ်တစ်ခုလိုဒါပြလိုက်တာပဲပေါ့အဲ့တော့ကိုမှရှိတဲ့ drone လေး 4-5 စီးနဲ့လုံနေမဲ့စားအကုန်လုံးပေါင်းပြီးတော့မှတနေရာမှာ mission ပေါ်လိုက်ပေါ့နော်ပြီးလို့ရှိရင်နောက်တနေရာကိုပြန်ရွှေ့ရွှေ့ပြီးတော့မှနောက်တနေရာအဲ့လိုမျိုးစုပေါင်းပြီးတော့လုံမယ်ဆိုလို့ရှိရင်တော့ပို့ပြီးတော့ကောင်းတာပေါ့အဲ့ဒီမှာသူက
ငါးစီးကြောက်ဝိုင်းနောက်တစ်ဆယ်စီးတနိုင်ဖို့တွေလည်းပြည်သူလူထုရဲ့အားတွေလည်းလိုတယ်အဲဝိုင်းပြီးတော့မှအဲ့တော့ကိုလည်းဒီဟိုမှာပဲအဲဒီ channel မှာပဲပြောခဲ့ဘူးတဲ့ဒါလည်းအထက်ထက်လေလေရှိနေပါပြီအဲဟိုနှစ်ဖက်တိုက်ပွဲမစတင်မီဟာနှစ်ဖက်တိုက်အုပ်ချုပ်ထောက်ပံ့မှုတည်တိုက်ပွဲကိုအဆုံးဖြတ်ပေးနေပြီသားဖြစ်သည်ဆိုတော့အဂျင်ရိုမဲပြောခဲ့တဲ့ဇကားကိုပဲဒါပြန်ပြောအဲ့တော့တိုက်ပွဲမစတင်ငင်ကလေးကနောက်ကအုပ်ချုပ်ထောက်ပံ့မှုကတိုက်ပွဲကိုအဆုံးဖြတ်ပေးနေပြီသားဖြစ်တယ်အဲ့တော့အုပ်ချုပ်ထောက်ပံ့မှုဘယ်ကောင်ကောင်းလဲဆိုတာဒါဒီချိန်မှာတကယ်ဟုတ်ကိုဟို level တော့မဟုတ်တော့တို့တော်နိုင်ရ55ရာခိုင်နှုန်းတော့ဖြစ်နေစစ်ကောင်စီက45လောက်ပဲကျန်တော့တယ်အဲ55 45အရင်တော့က50 50သွားရင်နေရင်လေ55 45အဲ့ရနေ60 40ဟုတ်လား65 35 80 30ဖြစ်လာအောင်အထိဝိုင်းပြီးတော့မှတကယ်ဟုတ်ပြည်သူလူထုလည်းနောက်ဆုံးတစ်ချီလေးဝိုင်းပြီးတော့ရုံးကြမယ်ဆိုလို့ရှိရင်တော့ပို့ပြီးတော့ကောင်းမွန်တဲ့နေထိုင်ရောက်မယ်လို့တော့မြင်တာပေါ့ဟုတ်ဟုတ်ဟုတ်အဓိကတော့ဟိုခုနလိုပေါ့ဟိုပြောသလိုကျွန်တော်တို့ဒီတနေရာပြီးမှဒီတနေရာကိုဈေးဖော်ဆောင်မယ်ဆိုတဲ့ပုံစံမျိုးတော့မဟုတ်ဖ ೇನೆ ခုနလိုပေါ့နော်ငါတို့အကုန်လုံးကောင်းဆောင်နေအကုန်ဆုလိုက်ပြီးတော့ငါတို့ဒီတိုင်ပင်ကြမယ်ငါတို့ဒီဘက်မှာလုံနေတဲ့အချိန်မှာမင်းတို့ဒီဘက်မှာဘာလုပ်မလဲအဲအဲ့လိုပုံစံမျိုးငါတို့ဒီဘက်မှာဓာတ်တွေအောင်မြင်နေပြီဆိုတဲ့အချိန်မှာမင်းတို့အဲ့ဘက်ကိုဘယ်လိုမျိုးนิปัญญาတွေဖလဲကြမလဲဖြန့်ဝေကြမလဲအဲခုနလိုပေါ့เนาะဒီထောက်ပို့တဲ့ဒါအနေနဲ့ဆိုရင်လည်းဒါလူကြီးတွေချင်းအကုန်လုံးစုစည်းပြီးတော့အဲဒီဟာအတွက်ဘယ်နေရာမှာအားအနည်းဆုံးဖြစ်နေလဲဒါမှမဟုတ်လည်းဘယ်နေရာအတွက်ကိုဒီလအတွက်ရည်ရွယ်ထားတယ်အဲ့ဟာအတွက်ကစီးရေးမရှင်ကဘာရှိမလဲအဲအဲ့လိုမျိုးပုံစံမျိုးနဲ့ကျွန်တော်လုပ်ကြမယ်ဆိုရင်တော့ဒါပို့ပြီးတော့မြင်မြန်ဆန်းဆန်းဒါပြီးနိုင်မယ်ပေါ့เนาะမြင်မြန်ဆန်းဆန်းအောင်မြင်မှုရနိုင်မယ်လို့ကျွန်တော်တို့ယုံကြည်ရပါဘူးလဲဆိုတော့ဘုံကကျွန်တော်သွားခဲ့တဲ့တော်တွင်မှာဟိုကျွန်တော်မြင်ဘူးသမျှစစ်သားတွေထဲမှာအကောင်းဆုံးစစ်သားတွေကျွန်တော်တပ်ဖွဲ့တွေထဲမှာရှိတယ်။တရားတော်တပ်ဖွဲ့တွေအကုန်လုံးကစစ်ကောင်စီစစ်သားတွေအတွက်အစစရအပုံကြီးတာတယ်ပေါ့နော်။ဘာမှရပိုင်ခွင့်ပြင်ရလုံမှုအဲပြင်ခုနလိုအထူးခံစားခွင့်ဘာမှမရှိတဲ့အနေအထားမျိုးမှာတော့မှလုံးဝစိတ်သက်မကြပဲအပြုံးမပြတ်ဘဲနဲ့ရှေ့ဆက်ပြီးတော့ဒါတော်လှန်မှုအတွက်ပဲအာတုံခေါ်ဆိုင်လုံနေတဲ့အဖွဲ့တွေအများကြီးပဲအကုန်လုံးနှိပါအဲ့ပုံစံပဲပေါ့နော်။အဲ့ကြစစ်တပ်ထဲမှာခုနလိုဒါလစာရောရိတ်ခါရောနေစရာရောစားစရာရောဆိုပြီးတော့ပေးထားပါတယ်လက်နက်ခဲရန်အပြည့်အစုံပေးထားပါတယ်ဆိုတဲ့ကောင်တွေကဒူးတုံပြီးတော့ပြေးဖို့ပြင်နေတဲ့အချိန်မှာကျွန်တော်တပ်ဖွဲ့တွေကမမဟိုမှာဖြစ်တာတော့မှပဲကြုံယုံပြီးတော့စူးစမ်းနေကြတာရှိတယ်အဲ့ထက်မှတကယ်ကိုစိတ်ဝင်စားနဲ့နှိမ့်မြုပ်ပြီးတော့ပေါ့နော်အခုနလိုသူရိနို့လိုမျိုးလုံနေတဲ့အဖွဲ့တွေဒါကျွန်တော်တွေဘယ်လိုမျိုးထောက်ပံ့ကြမလဲဘယ်လိုမျိုးသူ့ကိုဖိအားကင်းကင်းနဲ့လှုံ့ဆော်ခွင့်ပေးကြမလဲပေါ့နော်ခုနဒါဝင်ကိုသူ့ရဲ့နိုင်ငံကထောက်ပံ့တယ်လို့မျိုးသူ့ရဲ့တပ်ဖွဲ့တွေကထောက်ပံ့တယ်လို့မျိုးအဲသူ့ကိုလုံးဝဖိအားကင်းကင်းနဲ့လွတ်လွတ်လပ်လပ်လှုံ့ဆော်မှုအပြစ်တင်တာမျိုးတခုမှမရှိဘူးပေါ့နော်ဟာမင်းလှုပ်လိုက်လို့ဒီ drone ဆုံးရှုံးသွားတယ်ဆိုတော့အပြစ်တင်တာမျိုးတခုမှမရှိဘဲနဲ့ကျွန်တော်တပ်ဖွဲ့တွေရောဒီထက်ပို့ပြီးတော့ထက်မြက်လာအောင်ဒီထက်ပို့ပြီးတော့လှုံ့ဆော်ခွင့်တွေရလာအောင်နောက်ကနေအုပ်ချုပ်တော်မှုဘယ်လိုပေးမလဲပေါ့နော်ခုနကလိုဗိုတာဘောလိုမျိုးခေါင်းဆောင်မျိုးကျွန်တော်လိုအပ်တယ်ဆိုတော့ကျွန်တော်ဒီညမှာလည်းတွေ့မိရပေါ့နော်ဘာလို့လဲဆိုတော့မင်းဒီဟာကုံသွားမှမကြောက်နဲ့အဲ့တော့ငါရှာပေးမယ်အဲ့မင်းလှုပ်တဲ့ဟာလည်းဖြစ်တဲ့ဟာပဲဖြစ်ရအလကားနေထိုင်ပြီးတော့ဖြုံးနေတဲ့ဟာမျိုးတော့မဟုတ်ဘူးပေါ့လေနော်အဲ့လိုမျိုးပုံစံမျိုးဒါသူကိုယ်တိုင်အစလှုပ်ပေးထားတာဖြစ်တဲ့အတွက်အောက်ကလှုပ်ရတဲ့သူကလည်းအာရှိအဲ့ကြောင့်ကြားလိုက်ရင်တရေကောင်းနေကြီးပဲကျောင်းအဲ့နေရာဘုံသိပါကျောင်းပြန်လာအချိန်မှာဘလို့လဲညီဒီနေ့အချိန်နေဘလို့လဲအာသမီးတက်တုန်နဲ့တကောင်တော့ကင်ခဲ့လိုက်တယ်ဟာအဲ့လိုမျိုးပေါ့နော်အားရကြတဲ့တင်ဒါသူ့ကိုလုံးဝဆိတ်ချလို့ရပါရဲ့ဘုံကဟာစနိုက်ပါနဲ့ပတ်သက်လို့ကတော့တင်ပေးထားလိုက်အဲ့ AC ပဲဟောဘကကောင်လှုပ်ကုန်မလှုပ်ရဲဘူးဆိုတဲ့ပုံစံမျိုးပေါ့နော်အဲ့လိုအနေနာမျိုးတွေဒီရောက်နိုင်တာဖြစ်လို့ကျွန်တော်ဒီအုပ်ချုပ်ထောက်ပံ့မှုကလည်းအဲတကယ်ကိုကျွန်တော်ဒီတော်လိုင်းအောင်မြင်ဖို့အတွက်ကိုအဓိကကြောင်းရင်းတစ်ခုဖြစ်တယ်လို့ဘုန်းကနပြောတဲ့စည်းလုံးမှုအင်အားပေါ့နော်အဲ့ဟာကလည်းအဓိကအောင်မြင်မှုတစ်ခုဖြစ်တယ်ဆိုတာလည်းပြောချင်တယ်အဲ့တော့ဘုန်းလည်းဒီအနေနဲ့ပတ်သက်လို့မာစကားလေးမာစကားဘာလဲဆိုညီလေးအခုစည်းလုံးမှုလိုပြီးဆိုတဲ့ဟာကဘာလဲဆိုစစ်ကောင်စီကြာဆုံးမှုကဟိုအရင်တုန်းကတော့မျှော်မှန်းတာပေါ့နော်ဟုတ်အရင်တော့မျှော်မှန်းတာတော်လိုင်းစားတော့ကစားပြီးလက်သုံးချောင်းနဲ့စားပြီးမျောမှန်းခဲ့တာစစ်ကောင်စီကြာဆုံးမှုဆိုပြီးရပါအဲ့ဒီကနေယူမဲ့တက်နိုင်တယ်အဲ့တုန်းကအဲ့ဒီကဆူတောင်းယူမှတပါဘာမှမတက်နိုင်ဘူးအဲ့ဒီလက်သုံးချောင်းကနေပြီးတော့တူမီလေးတွေစားလာတယ်နော်တူမီလေးတွေတထောင်လိုးလေးတွေစားလာတယ်အဲ့ဒီတထောင်လိုးကနေပြီးတော့မောင်းမြန်နေနော်မောင်းမြန်နေပြီးကမှမင်းအောင်လိုင်ကအမြင်နေရာတကာတိုင်းရန်သူမဟုတ်ဘူးဆိုတော့ဗိုလ်ချုပ်ထွန်းမြတ်နိုင်ပြောသွားတဲ့စကားလည်းရှိတယ်သူကနေရာတကာတိုင်းရန်သူမဟုတ်ဘူးမင်းအောင်လိုင်ဘာလို့ဆိုကိုရီကိုတနက်လှူတဲ့ထောက်ပို့တဲ့အထဲမှာတော့မင်းအောင်လိုင်ကအကျိုးဒီဟိုကျေးဇူးတင်ရမယ်ကျေးဇူးတင်ထိုက်တဲ့လူတွေမှာပါတယ်အဲသူကနေရာတကာရန်သူမဟုတ်ဘူးတဲ့ဘုရားဆိုတဲ့၄ရာဟဲ့ဘုရားထွန်းမြတ်နိုင်ဒီ ERB နဲ့ကိုအောင်စောကြီးနဲ့ပြောသွားတဲ့အချိန်မှာသူပြောသွားတယ်ကျွန်တော်တို့ကနေရာတကာမင်းအောင်လည်းကျွန်တော်တို့ကနေရာတကာရန်သူမဟုတ်ဘူးတဲ့တကယ်ဟုတ်ကိုကျွန်တော်တို့လည်းလက်နဲ့ပြည်စုံအောင်လို့တက်ဆင်ပေးတာကတကယ်ကိုမင်းအောင်လည်းဖြစ်တယ်တဲ့ဒါဒီနေရာမှာတော့သူကကျေးဇူးတင်ထိုက်တဲ့လူဖြစ်သွားပြီပေါ့နော်တကယ်တဲ့နေရာတွေမှာတော့တကယ်ဟုတ်ရန်သူလို့ဆက်ဆံပါဘူးအဲ့တော့စစ်ကောင်စီကြာဆုံးတော့မှာအရင်တော့ကမျှော်မှန်းတာစုတောင်းရတဲ့အဆင့်မရှိဘူးအခုကမြောင်းအထင်းနေမြင်တွေ့ရတဲ့အဆင့်ကိုရောက်နေပြီလုံနိုင်တဲ့အခြေအနေဖြစ်သွားလုံနိုင်တဲ့အခြေအနေရောက်နေတကယ်ဟိုဘယ်လိုပြောမလဲနောက်ဆုံး point ကိုပဲ
ပြီးဆုံးတော့မယ့်အချိန်ကိုပဲစောင့်ကြည့်ရတော့မယ့်ကာလဖြစ်နေပြီ။အဲ့တော့ဒီကြားထဲမှာသူကတကယ်ကြဆုံးတော့မယ်ဆိုတာဘာကြောင့်ဖြစ်လာနိုင်လဲဆိုတော့ဘောမလော်ဘီတွေကဆဟုတ်တယ်ဟုတ်တယ်စစ်ကောင်စီကိုပဲမကောင်းဘူးစစ်ကောင်စီကိုမကောင်းပြောလိုက်အရင်တော့တော်လိုင်းရေးတက်ဖွဲ့ကိုမင်းတို့ကွာမင်းတို့တပုံပါတဲ့တိုင်းပြည်ဖျက်မဲ့ကောင်မှဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့မှပြောရင်းရနေနောက်ဆုံးအခုမြားကဘယ်ဘက်ကိုလှည့်လာပြီလဲဆိုသူတို့ပါဇက်တနက်တွေအကုန်လုံးကမပူတူတို့ဇော်ပုံးဟင်းတို့ငါးမင်းဆွေတို့ပေါ့အကုန်လုံးကစစ်တပ်ဘက်ကိုပြန်လှည့်လာပြီသူတို့ပါဇက်တွေရစားအဲ့တော့စစ်ကောင်စီကြာဆုံးတော့မယ်ဆိုတာတကယ်လုံးဝကိုတေချာဖို့ဖြစ်နေပြီအရင်တော့ကမတေချာဘူးတော့တေချာအရင်တော့ဆူတောင်းရုံပဲဆူတောင်းနေရတာဒီနေ့ကမြေဝါထင်းနေမြင်တွေ့ရပြီဖြစ်တယ်နောက်ဆုံးအချီရောက်နေပြီပေါ့နော်ဒီတချီမှာကျွန်တော်တို့တက်လုံကောင်းကောင်းနဲ့ဝိုင်းပြီးတော့တောက်ပြီးရုံးကြမယ်ဆိုလို့ရှိရင်တော့စစ်ကောင်စီတို့တကယ်ကိုစင်ပေါ်မှာအလဲထုံးနိုင်တဲ့အခြေအနေကိုရောက်လာတော့မယ်ဆိုတာလေးဒါပြောချင်တာပေါ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်